အဲ့တော့အခုကျွန်တော်ဆက်ပြီးတော့ပြောပြမယ့်အပိုင်းကဒီလက်ရှိလုပ်ငန်းခွင်မှာဒီ inverter တွေ solar တွေနဲ့ပတ်သက်ပြီးတော့တက်တဲ့အခါမှာဒီတက်စင်မဲ့သူတယောက်အနေနဲ့မဖြစ်မနေကျွန်တော်သိရမယ်။အဲဒါမှလည်းလုပ်တဲ့ကိန်းတဲ့ချိန်မှာအမှားရင်အနည်းဆုံးဖြစ်မှာပေါ့နော်။အဲ့တော့ဒီ inverter တွေနဲ့ပတ်သက်ပြီးတော့ဟလာတော်တော်များများဟလာဒီလက်ရှိမှာဝယ်ပြီးတော့သုံးနေတာတွေလည်းရှိတယ်သုံးနေတဲ့အထက်မှာသိတာရှိတယ်မသိတာရှိတယ်အဲ့တော့အခုဒီမှာကျွန်တော်ကဘာကိုပြောချင်တာလဲဆိုတော့ inverter နဲ့ပတ်သက်ပြီးတော့ဝယ်တဲ့အခါမှာဒီ inverter မှာတက်မဲ့ solar ဝက်ဘလောက်လဲပြီးတော့ဟိုတက်တဲ့အခါမှာကျွန်တော်ဒီ series ဘယ်နဲ့ချက်တက်လို့ရမလဲ parallel ဘယ်နဲ့ချက်တက်လို့ရမလဲပေါ့နော်ဒါတွေနဲ့ပတ်သက်ပြီးတော့ဒီသက်ဆိုင်ရာ inverter မှာပါတဲ့ name plate လေးပေါ့နော်ဒီပါတဲ့ data ချက်လက်လေးတွေကိုကြည့်ပြီးတော့မှဒါခွဲခြားတဲ့အပိုင်းလေးတွေကိုကျွန်တော်ပြောပြမယ်အဲ့တော့ပထမအောင်ဆုံးဒီမှာဆိုရင်ကျွန်တော်ဒီ capacity ပေါ့နော် capacity ဆိုတာကကြတော့ဒီလက်ရှိဆက်က9နဲ့ဥစ္စာပေါ့နော်9နဲ့ကိစ္စကဘာလဲဆိုတော့ 5.5 kVA 9500 watt ဆိုပြီးတော့ရေးပေးထားတယ်ဒါကဘာပြောချင်တာလဲဆိုတော့ watt 9500 watt capacity ရှိတဲ့ inverter အဲ့တော့9500 watt 9သလားလို့မေးရင် inverter တွေမှာကျွန်တော်တို့ကဒီပြောထားတဲ့ capacity တိုင်းရတာကရှားတယ်ပေါ့နော်သူ့မှာဒီ efficiency လို့ခေါ်တဲ့လုံနိုင်ကင်နန်စွမ်းပေါ့နော်ဟိုကျွန်တော်ဒီသက်ဆိုင်ရာပစ္စည်းတွေနဲ့ချိတ်ဆက်ပြီးတော့သုံးတဲ့အခါမှာသုံးလို့ရနိုင်စွမ်းပေါ့နော်အဲ့ဒါတွေပြတ်သက်ပြီးတော့ဖော်ပြထားတယ်။များသောအားဖြင့်ကတော့ 0.8 နဲ့ 0.9 ပေါ့နော် 0.9 လောက်ဒီကိုပေးထားတတ်တယ်။တချို့ဆိုရင် 9.5 လောက်ဒီပေးတယ်ပေါ့နော်။အဲ့တော့ဒါကတော့လက်ရှိနေတာမှာ 0.8 ဆိုရင်ဒါမြောက်ကြည့်လိုက်ပေါ့နော်။ဘလောက်ဝက်ထိကျွန်တော်တို့ချိတ်ဆက်ပြီးတော့သုံးလို့ရမလဲပေါ့နော်။ဒါကိုသိနိုင်လိမ့်မယ်။နောက်တစ်ချက်ကတော့ operating temperature range -10 to 50 degree centigrade ပေါ့နော်။ဒါကဘာလဲဆိုတော့ဒီ inverter တွေကိုဟလာလက်ရှိလုပ်ငန်းခွင်မှာတက်ပြီးတော့သုံးတဲ့အခါမှာသူ့ရဲ့ပတ်ဝန်းကျင်အပူချိန်-30 degree ရနေပြီးတော့50 degree centigrade အတွင်းမှာဒီကောင်အကောင်းဆုံးအလုပ်လုပ်နိုင်တယ်ပေါ့နော်အဲ့ဒီရဲ့ temperature rate တွေကိုကြော်သွားရင်တော့ဒီကောင်အလုပ်လုပ်နိုင်မှာမဟုတ်တော့ဘူးနောက်တစ်ချက်ကတော့ inverter mode ပေါ့နော် inverter mode မှာဆိုရင်ကျွန်တော်ဗာလဲဆိုတော့ inverter mode တို့ဗာလို့ထားလိုက်ပါပေါ့နော်အဓိကတော့သိရမှာ DC input ဆိုရင်သူကဗာပြောချင်တာလဲဆိုတော့ DC input လို့ဖော်ပြထားတာဒီဗာကိုပြောချင်တာလဲဆိုတော့ battery ကျွန်တော်ချိတ်ဆက်ရမယ် voltage rating ပေါ့နော် voltage rating ကိုသူဒီဒါဖော်ပြထားတာအဲ့တော့လက်ရှိနေတာမှာ DC input ဆိုပြီးပြောထားတယ်ဒါဗာလဲဆိုတော့ battery ကိုတက်တဲ့အခါမှာ 48 volt DC စနစ်နဲ့ကျွန်တော်တို့တက်ရမယ်လို့ပြောထားတယ်ပေါ့နော်နောက်တစ်ခုကတော့ AC output ပေါ့နော် AC output ကလည်းဒါကျွန်တော် trade တူတော့ပြောစရာမရှိပါဘူးအဲ့တော့230 volt AC 50 hertz 23.9 ampere ဒါသုံးလို့ရတယ်နိုင်ငယ်လို့တော့ပြောထားတယ်သို့တော်လည်းပဲစောနာပြောသလို9500 watt မှာ 0.8 လောက်ပဲယူပြီးတော့သုံးမယ်ဆိုရင်ဒီ inverter ဒီဟာလာရေရှည်အသုံးခံလိမ့်မယ်ပေါ့နော်အဲ့တော့ 23.9 ampere ဆိုရင်ကျွန်တော်တို့က 18-20 လောက်ထိပဲသုံးတဲ့နေပေါ့နော်နောက်တစ်ခုကတော့ solar charger mode ပေါ့နော်အဲ့တော့ပထမဆုံးကြည့်ရမှာကဘာလဲဆိုတော့ဒီ inverter တွေမှာ DC input လို့ပြောတယ် battery ဘယ်လို battery နဲ့တက်ရမှာလဲ 48 volt လား 24 volt လားအဲဒါကိုကျွန်တော်တစ်ချက်ကြည့်ရမယ်နောက်တစ်ချက်ကတော့ solar charger mode မှာဆိုရင်ဒါ solar နဲ့ပတ်သက်တဲ့အပိုင်းတွေဟုတ်မလား solar ဘယ်နဲ့ချက်တက်လို့ရမလဲဘလောက်ဝက်တက်လို့ရမလဲတက်တဲ့အခါမှာရော series လား parallel လားဘယ်လိုမျိုးတက်ရမှာလဲဒါတွေကိုဖော်ပြထားတာအဲ့တော့လက်ရှိနေတာမှာ rated current ကတော့ MPPT 100 ampere ပေါ့နော် MPPT 100 ampere ဆိုတာကဒီလက်ရှိ inverter မှာဒီ solar တက်ပြရမယ် current rating ကိုပြောတာမဟုတ်ဘူးเนาะ MPPT နဲ့ဒီ PWM ဟလာဒီခြားခြား rate အကြောင်းကိုကျွန်တော်ပြောထားပြီးသားဖြစ်တဲ့အတွက်ဒါတော့ trade to တက်ပြီးတော့မပြောတော့ဘူး MPPT 100 ampere ဆိုတာ solar 100 input 100 ampere ဒီအဝင်ပေးလို့ရတယ်လို့ပြောချင်တာမဟုတ်ဘူးเนาะ rated power 6000 watt 6000 watt ဆိုတော့ဒီကောင်ကိုကျွန်တော် solar နဲ့တက်တဲ့အခါမှာ watt 6000ဒီတက်လို့ရတယ်လို့ဒီကောင်ကပြောထားတယ်ဟုတ်ပြီနော်အဲ့တော့တကယ်တကယ်လုပ်ငန်းခွင်မှာကျွန်တော်တို့ကတက်တဲ့အခါမှာဒီ rated power တွေဘာတွေကျွန်တော်ထည့်မစင်စားဘူး MPPT ရဲ့ 100 ampere တွေဘာတွေထည့်မစင်စားဘူးတက်စင်တဲ့အခါမှာပေါ့နော်ဘယ်ကောင်ပေါ်မှာမူတည်ပြီးတော့ test ဟိုတက်စင်ရမယ် solar အရေးအတွက်ကိုတွက်တယ်လဲဆိုတော့ဒီမှာဖော်ပြထားတဲ့ဟလာ MPPT ဒီ maximum solar voltage VOC ပေါ့နော်အဲ့ဒီ VOC တန်ဖိုး open circuit voltage တန်ဖိုးကိုကြည့်တယ်နောက်တစ်ချက်ကတော့ maximum PV input current လို့ပြောတဲ့ဒီ solarအဝင်ကားရပေါ့နော် solar ဟိုတက်တဲ့အခါမှာ CD ဘယ်နှချက်ရမလဲ parallel ဘယ်နှချက်ရမလဲဆိုတဲ့ဖော်ပြထားတဲ့ PV input current ရဲ့ VOC တန်ဖိုးရဲ့ဒီနှစ်ခုကိုပဲအဓိကကြည့်ပြီးတော့မှ solar ရဲ့ watt solar ရဲ့အချက်ရေအတွက်ဟလာ CD လား parallel လားကိုပြန်ခွဲတာအဲ့တော့လက်ရှိနေသားမှာ maximum solar ကျွန်တော်ဒီအဝင်ပေးတဲ့အခါမှာ VOC တန်ဖိုးဟာ 900 volt DC တက်ပို့ပေးလို့မရဘူး VOC ကြော်ရင်လောင်ပါတယ်သိကြမှတ်တာပါ VOC တန်ဖိုးကြော်ရင်လောင်ပါတယ်နော်အဲ့တော့ကျွန်တော်တစ်ချက်ဒါဆိုရင် inverter နဲ့ပတ်သက်ပြီးတော့နားလည်မယ်လို့ထင်တယ်အဓိကကြည့်မှသည် DC input ပိုင်းပြီးရင်
ဒီ BV input current ဘာရဲ့ VOC ရဲ့တန်ဖိုးရဲ့ဒီဥစ္စာကိုကြည့်ပြီးတော့မှ solar panel ချက်လဲဘာလဲညာလဲပေါ့နော်ပြီးရင် battery voltage rating 24နဲ့သုံးရမှာလား48နဲ့သုံးရမှာလားအနောက်က ampere rating ညာတော့ကျွန်တော်တို့ဒီဟလာဒီ129လို့ပြောထားပေးမယ်လို့129ပဲတက်လို့ရတာမဟုတ်ဘူးဟိုကျွန်တော်တက်လို့ရတဲ့ current ကတော့သက်ဆိုင်ရာဒီ charging ပေါ့နော် charging အတွင်းလို့ရမယ်charging rate မိတယ်ဆိုရင်ကျွန်တော်တို့က400 ampere အထိလည်းတက်လို့ရနိုင်တယ်600 ampere အထိလည်းတက်လို့ရကောင်းရနိုင်တယ်ဒါကတော့ကျွန်တော်တို့ကဒီ charging တိုင်းနဲ့ charging rate တွေကိုကျွန်တော်ပြန်တွက်ပြီးတော့မှ battery ampere ဟလာဘယ်လောက်ထိတက်လို့ရမလဲကျွန်တော်တို့ဒီဘဏ္ဍာရီအတွင်းမှာပြန်ပြီးတော့အားပြည့်နိုင်လဲဆိုတော့တွက်တဲ့အပိုင်းနေပေါ့နော်အဲ့ဒါတော့ဒီပိုင်းပေါ့အခုလောဆယ်တော့ဒါ installation ပိုင်းသွားနေတာဖြစ်တဲ့အတွက်ကြောင့်ဒီဥစ္စာကိုသိရင်တော်တော်လေးအဆင်ပြေနေပြီအဲ့တော့တစ်ဆက်တည်းမှာကျွန်တော် solar နဲ့ပတ်သက်ပြီးတော့ဆက်သွားမယ်ပေါ့နော် solar နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီတက်တဲ့အခါမှာခုနဥစ္စာနဲ့ပတ်သက်ပြီးတော့ဘယ်နှချက်တက်လို့ရမလဲဆိုတာတစ်ချက်ကြည့်အောင်အဲ့တော့ကျွန်တော်တက်မဲ့ဒီ solar ရဲ့ watt က945 watt ရှိတဲ့ solar jet လို့ပဲကျွန်တော်တို့သဘောထားလိုက်ပေါ့နော်ကိုယ့်ဘာကိုကြိုက်တဲ့ solar jet ကိုဝယ်ပြဿနာမရှိဘူးမဝယ်ခင်တော့ဒီသက်ဆိုင်ရာ data ဒီအချက်လက်တွေကိုတောင်းပေါ့နော်945 watt ကဘယ်လောက် voltage VOC ဘယ်လောက်ရှိလဲ IMP ဘယ်လောက်ရှိလဲဒါမျိုးတွေကိုကျွန်တော်တောင်းရမယ်ဟုတ်ပြီနော် IMP တို့ ISC တို့ကျွန်တော်ဒါတွေကိုတောင်းရမယ်ပေါ့နော်တောင်းပြီးတော့မှကိုဝယ်လိုက်တဲ့ပုံမှာမူတည်ပြီးတော့မှကိုသုံးမဲ့ web ပုံမှာမူတည်ပြီးတော့မှဘယ်နှချက်ရမလဲဆိုတာကိုတွေ့ရမှာအဲ့တော့စောနာက VOC 500 VOC တန်ဖိုးက500ကျွန်တော်တို့ဘယ်လောက်လဲဆိုတော့500 web ပေါ့နော် sorry 500 volt DC ပေါ့နော် 500 volt DC အခုလက်ရှိနေတာမှာကျွန်တော်သုံးမှာက945 web သုံးမယ်လို့ဟိုလောလောဆယ်အကြံပြင်းကျွန်တော်တို့တတ်မှတ်လိုက်မယ်ဆိုရင်ဒီ500 volt 945 web solar တစ်ချက်ရဲ့ VOC တန်ဖိုးဟာ 49.755 ပေါ့နော် 75 ပေါ့အဲ့တော့ solar က 50V ရှိတယ်လို့ပဲထားလိုက်ပေါ့ 50V ရှိတယ်ဆိုတော့အစောနာက VOC ကကျွန်တော်လက်ခံတာက 900V ပဲလက်ခံတယ်900ဆိုတော့လက်ရှိနေတာမှာ 945 ဝက်ကျွန်တော်တက်မယ်ဆိုရင်တစ်ချက်ကို 50V ရှိတာဖြစ်တဲ့အတွက်ကြောင့်ဒီ VOC ဒီ solar jet တွေကိုကျွန်တော်တို့က voltage တန်ဖိုးတိုးခြင်းvoltage တန်ဖိုးလိုချင်ရင် series ဆက်တယ် current တန်ဖိုးမြင့်ချင်ရင် parallel ဆက်တယ်အဲ့တော့လက်ရှိနေသားမှာ तू က 900V DCT ပေးထားတယ်ဟုတ်လားဒီမှာကျွန်တော်က VOC တစ်ချက်က 50V ရှိတယ်ဒါဆိုရင်ကျွန်တော်တက်လို့ရမယ် solar jet ကအများဆုံးကျွန်တော်က6 jet နဲ့10 jet ပေါ့နော် 6 jet ကပို့ပြီးတော့အဆင်ပြေလိမ့်မယ်ဟုတ်လား9 kg 45 VOC ရ inverter ကလက်ခံတာက90040 CD လက်ခံနေကျွန်တော်တို့ကဒီမှာတစ်ချက်ကို50 volt ရှိတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့9ကိုလီ45ဟလာ6ချက်ကို CD ဆက်လိုက်မယ်ဆိုရင်40 CD ဘို VOC နေနဲ့450 ठी ရမယ်ပေါ့နော်အဲနောက်တစ်ချက်ထပ်တိုးလို့မရဘူးလားဆိုတော့အဲ့ဒါတော့နည်းနည်းလေးရကျင်လဲရသွားနိုင်တယ်မရကျင်လဲမရနိုင်ဘူးအဲ့ဒါတော့နည်းနည်းလေးအဲဒါရှိနိုင်တယ်ပေါ့နော်အဲ့တော့6ချက်လောက်တက်တာကပို့ပြီးတော့အဆင်ပြေပါတယ်နော်ကိုချက်လောက်တက်မယ်ဆိုရင်ဘူးအစီပြေတယ်တက်တဲ့ကိုချက်ကလည်း series ပဲကျွန်တော်တို့ဆက်ရမယ်အဲ့တော့ ISC ကတော့ 73.93 ပေါ့နော် 73.93 ဆို14ပဲထားပါတော့ ISC ရဲ့တန်ဖိုးက 14 ampere ရှိတယ်အဲ့တော့အရှိမတုံးက maximum PV input current ကိုကျွန်တော်တို့ကတစ်ချက်ကြည့်ရမယ် maximum PV input current ကဘယ်လောက်ပေးထားတာလဲ maximum PV input current က20ပဲပေးထားတယ်ဆိုရင်ကျွန်တော်ဒီ solar jet 6 ချက်ကိုနောက်ထပ် parallel ထပ်ဆက်ခွင့်မရှိတော့ဘူး parallel ထပ်ဆက်လိုက်တာ ਨੇ ဘာဖြစ်သွားမှာလဲဆိုတော့ ampere တွေတက်လာမှာအဲ့တော့လေးကိုနှစ်ချက်တက်တယ်ဆိုရင်နှစ်ချက်ပဲတယ်ဆိုရင် 28 ampere ဖြစ်သွားတယ်။ 28 ampere ဆိုတော့ခုနက inverter က PV input current က20ပဲပေးထားတယ်ဆိုရင်တေချာပေါက်လောင်သွားနိုင်တယ်။ဟုတ်ပြီနော်။ဒါမျိုးဆိုရင်ကျွန်တော်တို့က only ကျွန်တော်ဒီ solar ကို series ပဲဆက်ခွင့်ရှိတယ်။ parallel လုံးဝဆက်ခွင့်မရှိဘူး။အဲ့တော့များသောအားဖြင့်ကျွန်တော်တစ်ချက်ပြန်ပြောရရင် inverter တွေမှာ low frequency inverter တွေဒီကျွန်တော်တို့ series parallel သွားရတယ်ဟုတ်နော် high frequency ကတော့များသောအားဖြင့်ကဒီ series parallel သွားတဲ့ဥစ္စာကနည်းတယ် series ပဲများတယ်အဲဒါပေမဲ့ series parallel သွားတဲ့ inverter တွေလည်း high frequency ထဲမှာရှိတယ်မရှိဘူးမဟုတ်ဘူးရှိတယ်ဒီ model တွေ brand တွေကွာပြီးတော့မှရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ solar jet မှာတော့အဓိကကြည့်မှာကဟို rated power ဘယ်လောက်လဲ VOC နဲ့ ISC ဘယ်လောက်ရှိလဲအဲ့ဒီပုံမှာမူတည်ပြီးတော့မှကျွန်တော်သုံးမဲ့ inverter ဟာ VOC ဘယ်လောက်ပေးလဲဒီ input current ကရောဘယ်လောက်ပေးလဲပေးတဲ့ပုံမှာမူတည်ပြီးတော့မှ CD ဘယ်နှချက်ဆက်လို့ရမလဲ parallel ဘယ်နှချက်ဆက်လို့ရမလဲဆိုပြီးတော့ဒါတွက်ကြရမှာပေါ့နော်အဲ့တော့ series ဆက်မယ်ဆိုရင် voltage တန်ဖိုးတွေတိုးလာတယ် parallel ဆက်မယ်ဆိုရင် current တန်ဖိုးတွေတိုးလာတယ်အဲ့တော့ zona က945 watt ရဲ့ VOC ဒီ50 volt ရှိတယ် CD ဆက်မယ်ဆိုရင်ကျွန်တော်တို့က voltage တန်ဖိုးတွေတိုးလာမှာဖြစ်တဲ့အတွက်60 ठी တက်လိုက်မယ်ဆိုရင်9945 450 ठी ရှိမယ် parallel မတက်တဲ့အတွက်သူ့ရဲ့ ampere ကတက်မလာဘူး14 ampere ပဲရှိတယ်ဒါဆိုရင်အခုလိုမျိုး inverter ကိုတွေ့ရင်ကျွန်တော်တက်တဲ့အခါမှာ
ဆိုလာကိုစီရီပဲဆက်ရပါမယ်အဲ့တော့ကျွန်တော်ဒီသင်ခန်းစာနဲ့ပတ်သက်ပြီးတော့နားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်